ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာကွန်ဖလောမှာပြန်လဲကျူးစွာပါတယ်ဒီနေ့တော့ကျွန်တော်တို့ကတော့အဲမနေ့ဖြန်ကျွန်တော်အကြောင်းဖွင့်တော့မှာဆိုတော့ကျွန်တော်ဒီနေ့ကျွန်တော်တို့အင်္ဂါတိုင်လုံးဘတ်စကက်ဘောပေါ့ဒီကျွန်တော်တို့ဒီဘတ်စကက်ဘောသွားဆော့မှာတဲ့ဘတ်စကက်ဘောလဲဆိုတာပြီးရင်ဒီတေဘယ်တင်းနစ်တော့မဟုတ်ဘူးကွာတင်းနစ်သွားရိုက်မှာတဲ့အဲ့ဒါလိုက်မလားဆိုတော့ကျွန်တော်လည်းမထူးဘောကွာအဲဘလော့ရိုက်ရင်လိုက်သွားမှာဆိုပြီးကျွန်တော်လိုက်သွားတာပါအခုကျွန်တော်တို့ကတော့အဲတေဘယ်တင်းနစ်တော့ sorry တေဘယ်တင်းနစ်တော့မဟုတ်ဘူးဒီကျွန်တော်တို့တင်းနစ်တော့ဒီဟိုပါဘောဘတ်စကက်ဘောတော့ဆော့မှာဆိုတော့ကျွန်တော်အဲ့ဒီကိုသွားနေပါတယ်အဲဆိုကျွန်တော်တို့ဟိုရောက်ရင်ဒီမင်းမများတဲ့တက်ကတော့ငါGreen River လို့ခေါ်လာပါတော့ကျွန်တော်တစ်ပတ်ကြောင်းရတယ် Green River ခေါ်လိုက်တာဆိုတော့သူကဒီ River နဲ့မြစ်ကမြည်တယ်လို့သူက Green River ဆိုပြီးတော့နာမည်ထားတာဒီမြစ်ပဲရှယ်ဒီမြစ်ကိုဆိုတော့ဒါကျွန်တော်ရဲ့အကြောင်းနာမည်ကိုဒါပေမဲ့ဒီ River အစွဲဖြူပြီးထားရတဲ့ဆိုတဲ့ပုံစံမျိုးပါပဲကတော့ကျွန်တော်ကတော့အဲရောက်လာပါပြီအာလာပါတော်တော်လေးလာပါတယ် view ကတော့အာဒီကောင်လေးက it's called tennis table tennis no not table tennis just tennis okay no, pickleball no, it's not okay pickleball what pickleball okay yeah okay yeah say it tell me again pickleball yes. Yeah. It's called pickleball yes, yeah yes. Okay see?Okay, yeah, la vale. Rob, you need extra ball? No, I'm good. No, I'm good. All right, you got spot you want, right? Yeah. Shu kong ni ya lo ခွာကျွန်တော်တော့အလိုစော့နေနေစော့ကောင်းနေကျွန်တော်ပြန်ဝဲလို့တော့မှာပါသူတို့နေအောင်စော့မယ်ဘယ်သူနိုင်မလဲနိုင်တဲ့လူကခဏနေမယ်ပြီးရင်ကျွန်တော်နဲ့သူနဲ့စော့မယ်နိုင်တဲ့လူကနေမယ်အဲ့ဒီနိုင်တဲ့လူနေအောင်နဲ့သူတို့နေအောင်ကနိုင်တဲ့လူနဲ့ကျွန်တော်နေအောင်ကနိုင်တဲ့လူနဲ့ဖိုင်နဲ့ရိုက်မှာပါဘယ်သူနိုင်မလဲကြည့်ရတာပေါ့โอเคဒါတော့ကျွန်တော်စက်တက်မှတ်ခြင်းစွာဒါတော့10မက်ဟွာရှိနေပါပြီ10မက်3မက်ထင်တယ်ဒီကောင်က3မက်ပဲရပါတယ်ဒီကောင်က7မက်ပါနိုင်တော့မှာပါအိုးဘယ်သူနိုင်မှာလဲအေး you lose bro congratulations bro for lose bro okay okay You gotta win this one. Oh! That's it? Hala, cool. Just a show dog, do the yaya vale. Dig on, put my yaya, dig on. Throw a needle and sony, I can't throw. See, I eat it, I do a pin at the sony.นี่เอาเนาะ CI นี่เว้ยดาร็อกคลีไอ้ตัวไอ้ตะมีปุ๊ดาร็อกฉันเราเบยดาร็อกตุ๊กออกมาดิไม่เลยว่ะตลอดเลยไม่ไหวแล้วว่าตัวน่ะปั้นฉันสว่าตะแกปั้นฉันเนี่ยตัวน่ะตะแกกะซ้าปูลาๆลูกขันซ้ายได้ว่ะใส่แล้วเอ๊ะแชมป์พี่တော့
ซนนั้นสูบีนี่แหละฟีลโตเต็มล่ะคันได้จี้ๆเลยลงมาส่องยันล้วยน่ะเซนนั้นสูบีนี่ครับเว้ยมีนาเนี่ยเรามากระซ้าจนใสป่าวเลยเราดิมาอีกแล้วรอบคาใจเนาะไลน์เนาะโดรนก็တော့ย่องอยู่ขึ้นมาซิมขึ้นมาที่มายีท่าราก็สเลไม่ตอบอย่าวีไม่ตอบอย่าไอ้เหยดิบาไม่ตอบอย่าได้ได้ได้เลยว่ะไปเลยว้าว Amazing view เว้ยอันนี้ซ่อนนี่จ้ะไม่ได้ว่ะตะตอเลี้ยวไม่ได้ตาได้ตายาเลยนี่รู้แล้วกองเนี่ยเวลาได้เชมไหมสายมาล่ะไม่ซ่อนแล้วลูกไอ้บอลลงโตเจ็ดตองโตบารู้ญาติโตไม่รู้ล่ะเลยตลอดจาบีอันแน่นอนไม่ใช่5ล่ะ6ล่ะแล้วสิบีที่ดิ3ลาบายนอกเลยซ่อมซ่อผิดတော့အခုမှဒီရောက်မှ तू อ่ะအစား तू อ่ะဒီလာဆော့မယ်ဆိုတာမသိဘူးကွာ तू อ่ะဘတ်စကတ်ဘောတွေပါလာဆော့မယ်ထင်လို့တော်ပြီမဆော့ဆိုပြီးတော့အနှက်ပဲစီခဲ့တာဒီရောက်တော့ဒီကောင်နဲ့ဆော့တော့မပြေးနိုင်တော့ခြေရောက်တွေအောက်ကတွေအရင်ပုတ်ပြီးနာနေမနေ့ကနောက်ခါနောက်ခါလိုက်တော့ဘုဖနာတွေတေချာစီးပြီးတော့တေချာလေးပြင်ဆင်ပြီးလာခဲ့အောင်ဆော့ရင်ပြောဒီနေ့ကတော့တော်တော်လေးစိတ်ချွေးလေထွက်တယ်စိတ်လေတည်မလားอันนี้ยังตะตอกตะตาဖြစ်တယ်မိုင်းတဲ့တော့ဘလော့တော့တလောက်ပါပဲနောက်ရက်မှတွေ့လိုက်ရအောင်အားလုံးကျေးဇူးတင်ပါတယ်